ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ DeFi render ကိုအခုမှစပြီးတော့သုံးမဲ့သူတွေအတွက်ဘယ်လိုမျိုး requirement တွေလိုတယ်ပြီးသွားရင်အဆင်ပြေပြေသုံးလို့ရအောင်ဘယ်လို install လုပ်ရမလဲဆိုတဲ့ဟာကို sharing လုပ်ပေးသွားမှာဖြစ်ပါတယ်ပထမဆုံးတစ်ချက်အနေနဲ့သိထားသင့်တာကဒီ rendering engine တွေအကြောင်းပေါ့နော်ကျွန်တော်တို့အရင်တော့ကြားဘူးခဲ့တဲ့ V-Ray တွေ Corona render တွေဆိုတာက CPU ကိုအဓိကအသုံးပြုပြီးတော့ render ချတဲ့ engine တွေပေါ့နော်အခုနောက်ပိုင်းမှာကျတော့ graphic card ကိုသုံးပြီးတော့ render ချတဲ့ software တွေပေါ်လာပြီဥပမာ DeFi လိုဟာမျိုးတွေ Lumion လိုဟာမျိုးတွေ Twinmotion လိုဟာမျိုးတွေ Enscape လိုဟာမျိုးတွေပေါ့နော်အဲ့တော့ဒါတွေကတော့ graphic card ကိုအဓိကအသုံးပြုပြီးတော့ render ချတဲ့ software တွေအဲ့တော့ CPU based render engine တွေနဲ့ GPU based လုပ်ထားတဲ့ render engine တွေရဲ့အားနည်းချက်အားသာချက်လေးတွေကိုတစ်ချက်ကြည့်ကြည့်မယ်ပထမဆုံးချက်ကတော့ rendering time ပေါ့နော်ဒီမှာဆိုရင် CPU base နဲ့ GPU base မှာဆိုရင် GPU base ကပို့ပြီးတော့ render ပုံမြန်တယ်နောက်တစ်ခုကတော့ quality ပိုင်းပေါ့နော်အရင်တုန်းကတော့ CPU base render တွေရဲ့ quality ကပို့ပြီးတော့တာလို့ရှိပေမဲ့အခုနောက်ပိုင်းမှာတော့ GPU base render တွေရဲ့ quality ကလည်းတော်တော်ကြီးကိုကောင်းလာတာတွေ့ရတယ်နောက်တစ်ခုကကြတော့ workflow ပေါ့နော် workflow အဖြစ်ဆိုရင်အရင်တုန်းက CPU base render တွေဆိုရင်ကျွန်တော်တို့က runner တွေချပြီးတော့မှကြည့်လို့ရတယ်ပေါ့နော်ဒါပေမဲ့ GPU base runner တွေကြတော့ real time မြင်နေရတာဖြစ်တဲ့ကြောင့်မလို့အဲ့ဒီမှာအချိန်ကိုအရင်သက်သာတယ်ကျွန်တော်တို့ lighting တွေပဲဖြစ်ဖြစ် material ပဲဖြစ်ဖြစ်တကယ်ကို real time မြင်နေရဖြစ်တဲ့ကြောင့်မလို့မြင်မြင်ဆက်ဆက်နဲ့ပြင်လို့ရတယ်မြင်မြင်ဆက်ဆက်နဲ့ result ထွက်တယ်နောက်တစ်ခုကကြတော့ set ရဲ့ requirements တွေပေါ့နော်အဲ့တော့ CPU base runner မှာဆိုရင်တော့ CPU ကောင်းဖို့လိုတယ်အများသောအားဖြင့်တော့ကျွန်တော် i7 လောက်ကစပြီးတော့သုံးနိုင်တယ်ဆိုရင်ပို့ပြီးတော့အဆင်ပြေတယ်GPU base မှာတော့သူက GPU ကို graphic card ကိုအဓိကထားသုံးတာဖြစ်တဲ့ကြောင့်မလို့ဒီ high performance ဖြစ်တဲ့ graphic card တွေများသောအားဖြင့် RTX ဒီ2000 series လောက်ကစပြီးတော့မှเนาะ3000တွေ4000တွေပေါ့နော်ကို budget တက်နိုင်တယ်လို့ထည့်ပေးရတယ် graphic card အရေးသေးကောင်းနေလေ quality ကောင်းနေလေပြီးတော့အလုပ်လုပ်တဲ့အချိန်ကလည်းပုံမြန်လေပေါ့နော်အဲ့တော့အခုအကြမ်းမြင်သိပါပြီဆိုတော့ကျွန်တော်တို့ DeFi runner အတွက်ဘာတွေလုပ်လဲဆိုတာကိုအသေးစိတ်ကြည့်ကြည့်အောင်အဲ့တော့ပထမဆုံးတစ်ခုက operating system ပေါ့နော်အဲ့တော့ကျွန်တော်တို့ DeFi runner ကိုသုံးမယ်ဆိုရင်အနည်းဆုံး Windows 10ဖြစ်ရမယ် Windows 10အောင်မှာသူ့ရဲ့ version ဒီမှာပြထားတဲ့အတိုင်း V1809 ပေါ့နော်အဲ့အနည်းဆုံးအလောက်ရှိရမယ်အဲ့တော့ကိုယ့်ဆက်ရဲ့ Windows version ကိုသိချင်တယ်ဆိုရင်ဒီအောက်က search bar ထဲမှာ update ဆိုပြီးတော့ရိုက်ပြီးတော့ရှာလိုက်လို့ရတယ်အဲ့တော့ဒီမှာဆိုရင်check for update ဆိုတဲ့ထဲဝင်လိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့ Windows version ကိုတွေ့ရလိမ့်မယ်ဒီမှာဆိုရင်တော့ Windows 10 version 22H2 ပေါ့နော်ဒါဆိုရင်သုံးအဆင်ပြေတဲ့အနေထားမှာရှိတယ်တကယ်လို့ version နှိမ့်နေရဆိုရင်တော့ဒီဟာကို update လုပ်ဖို့လိုမယ်တကယ်လို့ update မလုပ်ထားဘူးဆိုရင်ဒီ file ကိုသုံးလို့ရမှာမဟုတ်ဘူးပေါ့နော်နောက်တစ်ခုကကြတော့ graphic card ပေါ့နော်ဒီ file နဲ့သုံးလို့အဆင်ပြေမဲ့ graphic card တွေကိုဒီက list ထဲမှာတွေ့လိမ့်မယ်ဒီ file က recommend လုပ်တာကတော့အနည်းဆုံးပေါ့နော်ကျွန်တော်တို့ Nvidia GTX 1060လောက်ကစပြီးတော့သုံးတင်တယ်ဒါမှမဟုတ်လည်း ATM RX 6400ပေါ့နော်အဲ့လောက်ကစပြီးတော့သုံးတင်တယ်လို့သူ recommend လုပ်ထားတယ်သူ့ရဲ့ minimum requirement ပေါ့နော်အဲ့တော့ဒီချက်နည်းဝင်သုံးလို့အဆင်မပြေတော့ဘူးအဲ့မှာမှနော်ကိုက budget တက်နိုင်တယ်ဆိုရင်သူ recommend လုပ်တဲ့ဟာကတော့သူဖြစ်စေချင်တဲ့အနေထားပေါ့နော်သူတက်စေချင်တဲ့အနေထားကတော့ Nvidia RTX 3060 Ti လောက်ကဆိုရင်ဒါတော်တော်ကြီးကိုသုံးလို့အဆင်ပြေတဲ့အနေထားရှိရပေါ့နော်အဲ့တော့အဲ့မှာကိုက budget ကအရင်ကောင်းနေရဆိုရင်တော့ဒီသူ optimal requirements ဖြစ်တဲ့ RTX 3090တို့ဒါမှမဟုတ်လည်းဒီ RTX 4000 series တွေပေါ့နော်အဲ့ဒါတွေကိုသုံးနိုင်တယ်ဆိုရင်တော့ဒါကအကောင်းဆုံးပဲဆိုပြီးတော့သူကပြောထားတယ် Okay အဲ့တော့ကျွန်တော်တို့ graphic နဲ့ပတ်သက်ပြီးတော့ information တွေကိုကြည့်ချင်တယ်ဆိုရင်အရင်ဆုံးကဒီ text manager ကိုခေါ်လိုက်တယ်ပေါ့နော် text manager ကိုခေါ်ပြီးတော့ text manager တွေကမှ performance တွေကိုတွားတယ် performance တွေမှာမှဒီ graphic ဆိုတဲ့နေရာကိုတွားတယ်အဲ့တော့ဒီဆက်မှာတော့ Nvidia GeForce RTX 4070ကိုထည့်ထားတယ်ပေါ့နော်အဲ့တော့ဒါကတော့ဒါ GPU နဲ့ပတ်သက်ပြီးတော့သိထားမယ်အချက်ပဲအဲ့မှာမှ GPU ရဲ့ memory ပမာဏကိုကြည့်ချင်တယ်ဆိုရင်ဒီအောက်မှာဒီ dedicated GPU memory ဆိုတာရှိတယ်အဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့ graphic card ကနေထုတ်ပေးမဲ့တကယ် memory ပေါ့နော် graphic card memory အဲ့မှာမှ share GPU memory ဆိုတာရှိတယ်အဲ့ဒါကတော့ကိုယ့်ရဲ့ system memory ပေါ့နော်အဲ့တော့ system memory မှာမှသူကဒီ graphic အတွက် share လုပ်ပေးထားတဲ့ memory ကိုပြတာဒီဘက်ဘေးမှာတော့အဲ့နှစ်ခုပေါင်းပေါ့နော်ဒီနောက်က graphic ကပေးတဲ့ memory နဲ့ system ကပေးတဲ့ memory နှစ်ခုပေါင်း memory ကိုပြထားတာအဲ့တော့ကျွန်တော်တို့အဓိကကြည့်ရမယ့်ဟာကတော့ဒီ dedicated
GPU memory ဆိုတဲ့ဟာအဓိကပဲဒါ graphic card ကထုတ်ပေးနိုင်တယ်ဒီ memory နာပေါ့နော်အဲ့တော့နောက်ထပ်သတိထားမှာတစ်ခုကတော့ CPU ပေါ့အဲ့တော့ D5 runner ကGPU based runner လို့ပြောရမယ်လေ D5 runner နဲ့ကျွန်တော်တို့တွဲဖက်ပြီးတော့အသုံးပြုရတဲ့ software တွေပေါ့ဥပမာ 3D Max တို့ SketchUp တို့စသဖြင့်ပေါ့နော်အဲ့ software တွေကိုအဆင်ပြေပြေ run နိုင်ဖို့ကလည်း CPU ကအရေးကြီးတယ်ပေါ့နော် CPU ကောင်းဖို့လည်းလိုတယ်ပေါ့ဒီမှာအဲ့တော့ CPU မှာမှသူ recommend လုပ်တဲ့ CPU ကအနည်းဆုံးပေါ့နော် i5 ရှိရမယ်ဒါမှမဟုတ်လေ Ryzen series ဆိုရင် Ryzen 3လောက်ကစပြီးတော့ရှိတင်နေဆိုပြီးတော့ recommend လုပ်ထားတယ်ဒီထက်နေတဲ့ဟာမျိုးတွေဆိုရင်တော့လုပ်တဲ့ခါကျရင်နည်းနည်းလေး lagging ရှိတယ်ပေါ့နော်နောက်တစ်ခုကကြတော့ဒီ optimal requirements ဆိုတာခုနကပြောသလိုပဲပေါ့ budget တက်နေတဲ့ဟာမျိုးကြရင်ကျွန်တော်တို့ OI9 တို့ Ryzen ဆိုလဲ Ryzen 9 series တွေကျွန်တော်တို့ထည့်ထားလို့ရတယ်ဒါဆိုရင်တော့ပို့ပြီးတော့အလုပ်လုပ်ရတာချုံမွေ့နဲ့လုပ်လို့ရတာပေါ့နော်အဲ့တော့ကိုယ့်ရဲ့ CPU မျိုးစားကိုသိချင်တယ်ဆိုရင်ခုနကလိုပဲ text manager ကိုခေါ်လိုက်ပြီးတော့ performance တွေမှာကြည့်လို့ရတယ်အဲ့ဒီမှာမှ CPU ဆိုတာရှိတယ်အဲ့တော့ CPU ရဲ့ဘေးဘက်မှာကိုယ့်ရဲ့ CPU မျိုးစားကိုဒီမှာကြည့်လို့ရတယ်ပေါ့နော်အဲ့တော့ဒီ set ထဲမှာဆိုရင်တော့ Ryzen 9ကိုထည့်ထားတယ်ပေါ့နော်အဲ့တော့ 16 core processor Ryzen 9ကိုထည့်ထားတယ်နောက်တစ်ခုကကြတော့ RAM ပေါ့နော် RAM ဆိုတာများသောအားဖြင့်ကျွန်တော် memory လို့ပြောတဲ့ဟာပေါ့နော်တကယ်တမ်းကျတော့သူက random access memory RAM လို့သုံးတယ်RAM ကကြတော့ခုနကပြောသလိုပဲGPU based runner တွေနဲ့တိုက်ရိုက်ကြည့်တော့မပတ်သက်ပေမဲ့ကျွန်တော်တို့တကယ်တမ်းအလုပ်လုပ်နေတဲ့ 3D Max တွေ SketchUp တွေကိုအဆင်ပြေ RAM လို့ဆိုရင်သူလည်း memory ပမာဏကောင်းရှိဖို့လိုတယ်ပေါ့နော်ဒါမှကျွန်တော်တို့စင်းအကြီးတွေကိုကိုင်ရတာအဆင်ပြေမယ်နှုတ်မဆိုရင်တော့ file handling မှာ file management မှာနည်းနည်းလေးပြဿနာတက်မယ်ပေါ့နော်အဲ့တော့ D5 က recommend လုပ်တဲ့ memory ပမာဏကတော့ 32GB ရှိတယ်ဆိုရင်ပိုအဆင်ပြေမယ်ဥပမာဆိုရင်ဒီမှာဆိုရင်တော့ 16GB နှစ်ချောင်းစိုက်ထားတယ် DDR4 အမျိုးအစားလောက်ဆိုရင်ဒါ recommend လုပ်တဲ့ requirement တွေမှာပါတယ်ဒီထက်ပိုပြီးတော့ကောင်းနေတယ်ဆိုရင်တော့ကျွန်တော်တို့က memory ပမာဏကိုထပ်တိုးလို့ရတယ်ဒီမှာဆိုရင် 32GB ၄ချောင်းစိုက်လိုက်တာတော့ဒါဆိုရင် 128GB ဖြစ်သွားပြီနောက်ပြီးတော့သူ့ရဲ့ slot ကလည်း DDR5 ဖြစ်သွားပြီဆိုတော့ပိုပြီးတော့ performance ပိုကောင်းလာတာအဲ့တော့ကိုယ် set ထဲမှာရှိတဲ့ memory ပမာဏကိုကြည့်ချင်တယ်ဆိုရင်ခုနလိုပဲ text manager ကိုခေါ်လိုက်တယ်ပြီးတော့ရင်ဒီမှာ performance ထဲမှာ memory ဆိုတာရှိတယ်အဲ့ memory ထဲမှာမှဒီဘက်ဘေးနားမှာ total memory ကိုရေးပေးထားတယ်အဲ့တော့ဒီ set မှာဆိုရင်တော့ဒါ 64GB တွင်ထားတယ်ပေါ့နော်အဲ့တော့နောက်တစ်ခုကကြတော့ power supply ပေါ့ power supply ကအရေးကြီးတယ်ဘာလို့လဲဆိုတော့တော်တော်များများက power supply ကိုတိတ်ပြီးတော့queue မဆိုင်ကြဘူးဒါမှ queue ဆိုင်ရမှန်းလည်းမသိဘူးပေါ့နော်အဲ့တော့ဘယ်ချိန်မှာပြဿနာတက်လဲဆိုရင်ကိုက graphic card ကို update လုပ်လိုက်တယ်အဲ့ graphic card ကို run ဖို့အတွက်လိုအပ်တဲ့ power supply ကအဓိက watt ပေါ့နော်အဲ့ဟာကမပြည့်မီဘူးဆိုရင်အလုပ်လုပ်တဲ့ခါကျရင်တော်တော်ပြဿနာရှိတယ်အဲ့ဆက်ကဒီမနိုင်တဲ့ခါကျရင် window ကပြုတ်ကျတာတွေပြီးတော့မလိုအပ်တဲ့ပျက်စီးမှုတွေဖြစ်နိုင်တယ်ပေါ့နော်တခြား disk တွေသွားထိတာတို့ motherboard တွေသွားထိတာတို့အဲ့ပြဿနာတွေဖြစ်နိုင်တယ်အဲ့ D5 website ထဲမှာကြည့်လိုက်မယ်ဆိုရင်ကိုအသုံးပြုမဲ့ graphic card နဲ့เนาะအဲ့ graphic card ရဲ့ power supply နဲ့ဒီမှာရှင်းတွဲပြီးပြထားတယ်ဆိုတော့ဒီမှာဆိုကိုယ့်ဆက်က RTX 3090 Ti သုံးထားတယ်အဲ့တော့သူ့အတွက်လိုအပ်တဲ့ watt ပမာဏက1000 watt ရှိတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့က850 watt ရှိတဲ့ power supply နဲ့ထည့်ထားရဲဆိုရင်သုံးရတာအဆင်ပြေမှာမဟုတ်ဘူးပေါ့နော် stable မဖြစ်ဘူးပေါ့အဲ့တော့ power supply ကိုကြည့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ set အပေါ်ကိုဖွင့်ပြီးတော့မှ power supply ရဲ့အပေါ်မှာရေးထားတဲ့ watt ကိုဖတ်မှာပဲတည်ပြီပေါ့နော်အဲ့တော့ power supply မကိုက်ဘူးဆိုရင်ကျွန်တော်တို့ကဒီကျွမ်းကျင်တဲ့ပညာရှင်တွေရှိတဲ့ computer science ပို့ပြီးတော့ upgrade လုပ်ဖို့လိုပဲပေါ့နော်အဲ့တော့ခုနက requirements တွေပြည့်စုံသွားပြီဆိုရင်ကျွန်တော်တို့လောက်ရမှာတစ်ချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့သုံးနေတဲ့ graphic card ရဲ့ driver ကို update လုပ်ထားဖို့လိုတယ်ပေါ့နော်ဘာလို့လဲဆိုတော့ D5 ကအမြဲတမ်း update တွေလုပ်နေတယ်အဲ့ဒီအချိန်မှာကျွန်တော်တို့ graphic card က driver က update မဖြစ်ဘူးဆိုရင်တချို့ function တွေသုံးတဲ့အခါကျရင်ပြဿနာရှိနိုင်တယ်အဲ့တော့ D5 runner ရဲ့ website ထဲမှာပဲဒီမှာဆိုရင် system requirements တွေကိုသွားတယ်ပြီးွားရင် graphic card ရဲ့ detail info တွေကိုသွားလိုက်တဲ့ခါကျရင် graphic card ကို update လုပ်ဖို့သူ link ပေးထားတယ်ပေါ့နော်အဲ့ဒီမှာဒီမှာ Nvidia ရဲ့ GeForce experience ဆိုတဲ့ driver ကိုကျွန်တော်တို့ download လုပ်ထားဖို့လိုတယ်ပေါ့နော်အဲ့တော့ဒီမှာပေးထားတဲ့ link အတိုင်းပဲ download လုပ်လိုက်ရမယ် download လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒါကို install လုပ်တယ်ပေါ့နော်အဲ့တော့ install လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ Google account နဲ့ login ဝင်လာရပြီပြီးသွားပြီဆိုရင် driver ဆိုတဲ့တွေကိုသွားလိုက်တယ်ဆိုရင်ဒီမှာ update လုပ်လို့ရရပါတော့အဲ့တော့အဲ့မှာတစ်ခုရှိတာက Nvidia မှာ driver အမျိုးအစားနှစ်ခုရှိတယ်တစ်ခုကကြတော့ game ready driver နဲ့နောက်တစ်ခုကကြတော့ဒီ studio driver ပေါ့နော်အဲ့တော့အဲ့မှာ game ready driver ဆိုတာကကြတော့ game ဆိုတဲ့လူတွေအတွက်အဓိကထားပြီးတော့
ထုတ်ထားတဲ့ driver ပေါ့နော်အောက်မှာရှိတဲ့ studio driver ကြတော့ဒီ editing သမားတွေ 3D သမားတွေပေါ့နော်စသဖြင့်အလုပ်လုပ်တဲ့လူတွေအတွက်ထုတ်ထားတဲ့ driver ပေါ့နော်အဲ့တော့ဒါပေမဲ့တခုရှိတာဒီမှာအကြံပေးချင်တာကတော့ကျွန်တော်တို့ D5 သုံးမယ်ဆိုရင်တော့ဒီ game ready driver ကပို့ပြီးတော့အဆင်ပြေတယ်။ဘာကြောင့်လဲဆိုရင်ခုနကပြောခဲ့သလိုပဲ D5 က update တွေခဏခဏလုပ်တယ်game ready driver ကလည်း update တွေတော့ခဏခဏထွက်တယ်။အဲ့တော့အဲ့နှစ်ခုကsynchronize ဖြစ်နေရပါတော့။ D5 က update လုပ်ထားတဲ့ဟာကိုတိတ်မကြောက်ဒီဘက်က driver လည်းလက်လိုက်ပြီး update လုပ်တဲ့အခါမှာသုံးရတာအဆင်ပြေတယ်studio driver ကြတော့အဲ့လိုမဟုတ်ဘူးသူကကြတော့2လတစ်ခါ3လတစ်ခါလောက်မှ update ထွက်တဲ့အခါကျတော့ D5 update ကို live မမီဘူးပေါ့နော်မမီတဲ့အခါကျရင်သုံးတဲ့အခါကျရင်ပြဿနာလေးရှိနိုင်တယ်ဆိုတော့အကြံပေးချင်တာကတော့ game ready driver ကိုရွေးမယ်ပြီးတော့ဒီမှာ update မလုပ်ရသေးဘူးဆိုရင် update လုပ်လိုက်ရပြီပေါ့နော်အဲ့တော့ဒါကတော့ D5 မသုံးရင်ကျွန်တော်တို့ prepare လုပ်ထားမယ်ဟာအဲ့တော့ခုနကအကြောင်းအရာတွေပြင်ဆင်ပြီးသွားပြီဆိုရင်ကျွန်တော်တို့ D5 runner ကိုစပြီးတော့ install လုပ်လို့ရပြီအဲ့တော့သူ့ website ထဲကိုသွားပြီးတော့ဒီမှာ free download ကိုနှိပ်လိုက်တယ်ပေါ့နော်ပြီးသွားရင်တော့ဒါကိုကျွန်တော်တို့ download ဆွဲလိုက်တယ် download ဆွဲပြီးသွားပြီဆိုရင်ဒါကို install လုပ်တယ်အဲ့တော့ install ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ D5 runner ကိုစပြီးတော့ run လုပ်ရပြီအဲ့တော့အဲ့မှာကိုယ့်ရဲ့ system info ကိုသိချင်တယ်ဆိုရင်ဒီ D5 ရဲ့ဒီ version ရှိတဲ့နေရာလေးကိုနှိပ်လိုက်တယ်ဆိုရင်ကိုယ့်ဆက်မှာရှိတဲ့ system information ကိုသူကပြပေးနေပေါ့နော်အဲ့တော့ဒီမှာဆိုရင် standard နဲ့ recommended ဆိုတဲ့ဒီ flag လေးနှစ်ခုကိုတွေ့ရမှာပေါ့နော်အဲ့တော့ပြီးသွားရင်ဒီအောက်မှာ graphical information တွေ driver version တွေ memory နောက်ပြီးတော့ system window ပေါ့နော်ပြီးသွားရင် CPU အနေထားတွေကိုပြပေးထားတယ်အဲ့တော့ဒီမှာတော့အကုန်လုံးက recommended level လောက်ကိုရောက်နေရပေါ့နော်အဲ့တော့တကယ်လို့ကိုယ့်ဆက်ကတစ်ခုခုကနည်းနည်းလေး recommended level မရောက်ဘူးဆိုရင်တော့ဒီ line တွေကအပြည့်မရဘဲနဲ့နော်ဒီလိုမျိုးရော့နေတာတွေ့လိမ့်မယ်ဥပမာ driver update မလုပ်ထားတာပဲဖြစ်ဖြစ် memory ပမာဏကနည်းနေရပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါဆိုရင်အပြည့်မဖြစ်တဲ့နေရာတွေမှာ level တွေရော့နေအောင်တွေ့လိမ့်မယ်အဲ့ဒါဆိုရင်ဒီဟာတွေကိုကြည့်ပြီးတော့ကိုကပြန်ပြီးတော့ upgrade လုပ်လို့ရတယ်ပေါ့နော်အဲ့တော့ D5 software ကို download လုပ်ပြီးဆိုရင်တော့ 3D Max တွေဒီ sketchpad တွေနဲ့တွဲပြီးသုံးဖို့ဆိုရင်တော့ကျွန်တော်တို့ဒီ plugin ကို download လုပ်ဖို့လုပ်မယ်ပေါ့နော် plugin ကို download လုပ်ဖို့ဆိုရင်တော့ဒီ D5 website ထဲက download ထဲကိုသွားပြီးတော့ဒီမှာကိုယ်နဲ့သက်ဆိုင်တဲ့ plugin ကိုတွားပြီးတော့တွင်းလို့ရတယ်။ဒီမှာဆိုရင် sketches ဆိုရင်ကျွန်တော်တို့နှစ်ခုတွေ့လိမ့်မယ်။တစ်ခုကကြတော့ live synchronize နဲ့နောက်တစ်ခုကကြ usual version ပေါ့နော်။အဲ့တော့များသောအားဖြင့်တော့ကျွန်တော်တို့က live synchronize ကိုသုံးတာများတယ်။အဲ့တော့ download နှိပ်ပြီးတော့ install လုပ်လိုက်ရမယ်။ပြီးသွားရင် 3D Max တမိုင်းဆိုရင်လည်းဒီမှာ live synchronize နဲ့ 3D Max ဆိုပြီးတော့ version နှစ်မျိုးတွေ့လိမ့်မယ်။အဲ့တော့အဲ့မှာများသောအားဖြင့်ကျွန်တော် live synchronize ကိုသုံးတယ်ဆိုတော့ download လုပ်ပြီးတော့ install လုပ်လိုက်တယ်ဆိုရင်ဒါသုံးလို့ရပြီပေါ့နော်အဲ့တော့ဆိုပါတော့ကျွန်တော်ဒီမှာဆိုရင် sketcher အတွက်သုံးထားရဆိုရင်ဒီ sketcher software ကိုဖွင့်လိုက်တယ်အဲ့တော့ဖွင့်လိုက်ပြီဆိုတာနဲ့ဒီမှာ D5 toolbar လေးရောက်နေလိမ့်မယ်အဲ့တော့ D5 toolbar လေးရောက်နေပြီဆိုရင်ဒါ D5 ကိုကျွန်တော်တို့ sketcher နဲ့ချိန်ပြီးတော့သုံးလို့ရပြီဆိုတဲ့အနေအထားပေါ့နော်အဲ့တော့ 3D Max မှာကြည့်လိုက်တယ်ဆိုရင်လည်းဒီမှာ D5 toolbar လေးရောက်နေလိမ့်မယ်ဒါဆိုရင် 3D Max နဲ့ D5 နဲ့ချိန်ပြီးတော့သုံးလို့ရပြီဆိုတဲ့အနေအထားရောက်သွားပြီပေါ့နော်အဲ့တော့နောက်တစ်ခုကကြတော့ဒီ benchmark tool ပေါ့နော် benchmark tool ကကြတော့ဒီ product တွေက system requirements တွေမှာဝင်ပြီးတော့ကြည့်ရဆိုရင်ဒီအောက်ဘက်ကိုလည်းတွားလိုက်တယ်ဆိုရင် benchmark tool ဆိုတာတွေ့နိုင်မယ်အဲ့တော့ benchmark tool ရဲ့အဓိကကဘာလဲဆိုရင်ကိုယ့်ရဲ့ set ရဲ့ performance ကို test လုပ်တာပဲပေါ့နော်အဲ့တော့ benchmark tool ကိုမ run ရင်ကျွန်တော်တို့ D5 software ကိုတော့သွင်းထားဖို့လိုတယ်download လုပ်ပြီးသွားလို့ benchmark tool ကို run လိုက်တယ်ဆိုရင်သူက D5 render engine ကိုဖွင့်တယ်ပြီးသွားရင်scene တချို့ကိုသူက render ချကြည့်တာတော့ video animation တွေပါ render ထုတ်ကြည့်တာတော့လုပ်တယ်ပေါ့နော်ပြီးသွားရင်တော့သူကဒီမှာ result တွေထုတ်ပြီးတယ်ကိုယ်ရဲ့ performance ကဘယ်လောက်ရှိပါတယ်ဆိုတော့ test result တွေထွက်လာတာပေါ့နော်ဒါပါပဲသူက benchmark tool ဆိုတာတော့အဲ့တော့အခုဆိုရင်ကျွန်တော်တို့ဒီ D5 render ကိုစသုံးဖို့ဘာတွေလိုလဲဆိုတဲ့ဟာကိုအသေးချာသိသွားပြီပြီးတော့ရင် install လုပ်တဲ့ process ကိုလည်းတခြားသိသွားပြီဆိုတော့ D5 runner ကိုကျွန်တော်တို့ရှော့ရှုနဲ့အခက်အခဲမရှိသုံးလို့ရလိမ့်မယ်လို့ညွှန်လင်းပါတယ်အဲ့တော့နောက်ထပ် tutorial လည်းရှိသေးရမလို့ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးထားကြပါအားလုံးပဲကျေးဇူးတင်ပါတယ်